YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်းကြည့်ရတယ်မမောက်လာတဲ့ပုံပဲကွာဟုတ်တယ်ဗျငယ်အချစ်ပုံမမောက်လာတာလေဒီမဖြစ်ဘူးလားကွာဒီကောင်ကောင်မလေးကဖြတ်စပီးလေးဒီဒီဘယ်ပြီးသားတဲ့လူကိုပဲယူရောမေးတဲ့နာပိတ်ဖိတ်ညစ်တယ်ကွာတဲကြောင့်ဒီကောင်ကိုဖြည့်သေးပြီးမလို့ကွာအသေးကွေးရင်အရင်နဲ့စိနေအကောင်းဆုံးပြီဟာမဟုတ်သေးဘူးလေကွာအရက်ဆိုတာလူကိုဘယ်လိုမှကောင်းချုပ်ပြုတဲ့အရာမဟုတ်ဘူးကွာအဲပြဿနာတစ်ခုကိုအရက်နဲ့ဖြေရှင်းတယ်ဆိုတာတကယ်တော့ဖက်ပေါက်အမှန်မဟုတ်ဘူးကွာမင်းပဲမြင်မောမှားတယ်အရက်ဆိုတာသိရတဲ့လူမသိခင်ဘဝသိတဲ့အရင်ဟာဘာဖြစ်လဲအရှင်ဘာပြရမှာလဲခင်ဗျာဇက်ညွှန်းလေးမှမပါတဲ့ဟာလေဘာလို့လျှောက်ပြောနေတာဩအရက်ကိစ္စလားဘာလဲဟိုအရက်ကလူကိုကောင်းကျိုးမပေးဘူးလို့ပြောတာမှားလို့လားဒီဇက်လန်းကိုနားထောင်ပြီးလူငယ်တွေအရက်ဆိုင်ရောက်သွားမှာကိုကောက်ွယ်ပေးရမယ်တောင်းမှာကျွန်တော်တို့မှရှိတာပဲဒီမှာကိုတင်မောင်ထွန်းတရားဟောနေအောင်တာအတန်းဒင်းဇက်လန်းတကူဖန်တီးနေရခင်ဗျာကိုတူတူကအတန်တူဝိစာဆိုပြီးတော့ဝင်ပေးပြီးခိုင်းကျွတ်ခိုင်းနေတယ်လို့ပါဟုတ်တယ်ကိုတင်မောင်ထွန်းခုလိုရကြဖြစ်ပြီးခဏခဏပြန်သွင်းနေရတော့ကိုလောက်ပွန်တွေ့ငွေဘလောက်ထိခဲ့တယ်ဆိုတာခမည်းလည်းသိရတာနဲ့ခမည်းထိခဲ့မှာတော့တွေ့ပူတယ်ဒီဇလန်းကိုနားထောင်တဲ့လူငယ်တွေထိခဲ့မှာတော့ထဲ့မတွေ့ဘူးလားခမည်းလည်းအတန်တူဝိစာခေါ်လာပါဆိုမှ
ဘယ်တမကတိကောက်ခေါ်လာလဲကိုလာကွန်းရဲ့ကျေးဇူးတင်ပါတယ်ကိုလာကွန်းခင်ဗျားပြောမှာပဲကျွန်တော်နေရာမှားရောက်နေမှတတိထားပြီးတော့လေကျွန်တော်တော့တောင်းခံပြီပါ ตัวนั้นน่ะไม่ไหลไปซ่อมพี่เนี่ยบ่ลงน่ะพี่ลงมาเชิญมาปีเกะกูลูกก็ทั่วแค่ไปตะนี้ตะกูอ่ะอลุกก็ทุบไล่กันน่ะพี่บ่ฮู้กูอ่ะพี่พอจะทั่วน่ะถ้าซอกูกูมวยนี่มาเปเปตะนี้ลงนี่นายบ่มาบ่ถ้าบ่ตะมี้เอกูกูสะตะเนี่ยไม่เอามวยนี่มาพี่ก็มีตาสู้มวยนี่ปาร์ตี้บ่ได้ลุกไปไม่รู้มวยนี่ปาร์ตี้เข้าล่ะพี่เข้าเด้กว่า มวยนี่ปาร์ตี้บ่สิมวยนี่ปาร์ตี้ก็ไม่ลุกป่ะนะพี่เอ๋มิมี่อ่ะเอ๊ะซิซิหนีตัดๆสู้สรอกใช่มั้ยไม่ทินอูมองเลียวตัวตะคู่ลุกไปมั้ยหรือว่าเปล่าตาเป๋มิ้นโนมิมี่ก็ตู้ลุกๆบ่มาเยี้ยจี้เด้ลูกเทเน่ดูบ่ฮู้ผู้ทีเนี้ยก็ปาร์ตี้เวเล่ลุกไปมั้ยลูกซุ่เพ็ดไล่ไป Hello, Kemalahi. A maroli kabahi get the la omenia. But look on yanni rabbit. Okay, okay. Maybe you're a yodia to my namely room. Eh, Nale Jindo, Inguza, and Yansum Yana Chibido. Not a poor only. Don't say the boomer. A soon Yansum Bomuja. How many, Kimaye? Soon Yazo won't hold on me. Okay, he gets out Yansu Lashi. ชิมไปไหนโหลนี่งากุชิชิมมาเล่นเปลี่ยนติอ่ะเปลี่ยนมาเล่นไม่มีเหตะมีกุชิชิน่าเก็บบ่แม่ถ้าเป็นเนาะโอเคๆเอติไฉนน่ะสิล่ะสิอ่ะบ่มาเหตะบ่ได้ลงเงินปั่นสิก็มีมางามะเนี่ยด้วยกินตองท่าเลยดิเยี้ยจี้ล่ะจี้ดาบ่มาเหตะทีนี้ว่าอย่างชั้นน่ะฮะ ခင်မိနိုင်ငံတကာစောင့်ဦးပုံလဲစောင့်ထင်လို့ရမမဆောက်တဲ့စောင့်ပုံလဲလိုချင်လို့ရလေပြီးတော့လုပ်ငန်းတစ်ခုလုံးကိုလည်းညီမတို့ကန်ထိုင်းစနေနဲ့ပေးမှာလည်းလုတ်ခံလို့တော့ဖြစ်ဘူးเนาะအဲ့ဒါဆိုရင်ပြန်ချင်းထားလိုက်အဲ့ဒီဦးမြင့်မောင်ဆိုတဲ့လူလည်းကေးတေးရဲ့ကျင်းနဲ့လောက်တောင်းမှထားလိုက်ငါတော့အိမ်ကိုအမြဲပြန်မဖြစ်မယ်နမို့ဆိုလို့ရှိရင်ငါအိမ်မှာမကောင်းစွာဝင်စီးတဲ့ဆိ
တော့မလို့ဖြစ်နေရတော့လူတော်သဖောက်ပါလားကောထောင်းမေတ္တာလေးတွေဝိနေဝရီတို့ဒီသားတွေပြတ်တယ်ရှင်တို့ပေါင်းဝင်းကျန်ကဘာကြီးချက်ပြီးလို့ထင်းနေလိမ့်မယ်ကြည့်စမ်းမအောင်တဲ့ရင်လို့ကလည်းရှုပ်ပွားပလဲနေရပဲကောထွန်းရဲ့တောက်ရိုးပုံတွေကိုကြိုးဝင်ခါတဲ့အတိုင်းပဲစိတ်မညစ်ပါနဲ့ကွာမင်းပြန်လာတော့လို့မင်းပြန်မလာခင်မှာတတိလို့ငါရှင်းမယ်လို့သိပြီလားလေရီမောင်းနေပါလေကွာပျော်စရာကောင်းတဲ့တွေ့ရမူးနေပွင့်လေးပြီးဆုံးပါဟာလေမင်းတို့ပြောချင်ကျင်းမာနေတဲ့မူးနေပွင့်လေးကိုမင်းလာဖြတ်သိလိုက်ရတော့လားတိုင်လုံးနဲ့ရှုပ်ကွာလာကြအောင်ရှင်ဒီမှာရှင်ဒီအိမ်မှာပျော်ပျော်ပါပါမူးနေပွင့်ကျင်းပါကျမမှာတော့လုပ်ရတဲ့ပုံတည်းကြိုးစားနေလို့ရှင်းနားမလည်ဘူး။ဒီကလုပ်ကိုဦးစားပေးတော့။ဟုတ်တယ်။ကျမလုပ်ကိုဦးစားပေးရ။ရှင်းလို့ပြောပါဦးကျမကြည့်နေတိုင်း။လုပ်ကကျမအတွက်အရေးကြီးဆုံးပဲ။အခုလည်းကြည့်စမ်းပါ။တိတ်လို့ရကြအောင်ရှင်။ကျမမှာတော့ခါရဲကိုပါအတွက်မွေးနေ့ကိတ်ကိုဝယ်လာခဲ့တယ်။ရှင်းရတော့ဒီမှာမွေးနေ့ကိုချင်းပါပေးရတယ်ဟုတ်လား။ဝယ်နေပါလေကွာ။ငါလည်းကူသိမ်းပေးပါမယ်။မင်းကြောက်တဲ့ရှောက်လို့ပြီးဆွတ်ပြောနေတာကိုကွာ။ဒီအိတ်တဲ့အိမ်တော့စမမရှိလို့ဘာလို့ရှင်းလဲ။ဖြစ်ပြီမှာလောက်ရမှာပေါ့ကွာ။ငါကူရှိပြီမှာမလို့ပြောပြီးမှာပဲ။ဒီမှာပြဿနာတစ်ခုခေါင်းအေးအေးနဲ့ရှင်းစမ်းမှာကွာ။ဟုတ်တယ်။ပြဿနာတစ်ခုကိုခေါင်းအေးအေးထားပြီးစဉ်းစားဖို့။ကျွန်မစုံဖြတ်လိုက်ပြီ။ကိစ္စအားလုံးလည်းပြီးသွားပြီ။မင်းမစိတ်ကိုထိမ့်မှာကွာ။မင်းဘာသဘောနဲ့ကိစ္စအားလုံးပြီးသွားပြီလို့ပြောလိုက်တာလဲ။ကျွန်မရှင်နဲ့ပတ်သက်ပြီးဆက်လေးနှစ်လုံးလုံးကြိုးပမ်းအားထုတ်လာခဲ့တာ။ဘာတခုမှအဆင်မပြေဘူး။ကဲပါမိမရ။ကိုပြောတော့နားထောင်စမ်းမအောင်။ဒီသားဒီသမီးအတွက်သူနှစ်ယောက်စလုံးကြိုးစားရိုးကန်ခဲ့ကြတာပဲမဟုတ်လား။အတူလှုပ်ပါလား။သူမိသားစုအတွက်အားလတ်တဲ့ရက်ကလေးတစ်ရက်လောက်ကြာပြီးတော့ကတနေရံပါသွားပြီးချိန်ဖြုံးကြရအောင်ကွာ။ကျမအချိန်မပေးနိုင်ဘူး။အနားယူပြီးပြန်လာလဲဒီပုံစံမျိုးတွေထပ်ဖြစ်ရောမှာပဲ။အဲ့ဒီလိုလေယောက်ျားပေါ့မိမရ။ကိုတင်မောင်ထွန်းရှင်လာနောက်နေနဲ့ကောင်းပါပြီမိမရ။ကျမတို့မှာခြားနာခြင်းတွေရှိနေပြီ။ဒါကိုအေးစစ်စစ်လုပ်နေလို့မရတော့ကိုတင်မောင်ထွန်း။အေးပါကွာ။ဒါပေမဲ့သူနှစ်ယောက်ဟာတယောက်ကိုတယောက်သိချစ်ခဲ့ကြတာမို့လား။ကျမအလောက်ကိုပဲစူးစမ်းခြင်းနေ။ကျမဝမ်းနေပါတယ်ရှင်။ကောင်းပြီပြချတော့မှာပဲခင်ဗျာ။ဒါပဲနော်။ဒီမင်းကလေးကိုတော့ကိုကတောက်လျှောက်ထားလိုက်ပါ။ဘိုင်ဘိုင်။သူကတရားရုံးမှာကွာရှင်းပြဆဲအကွင့်လျှောက်လိုက်ပြီ။အေးလေဒါတော့သူ့သဘောပေါ့။လောလောမပြောနဲ့တင်ပါအောင်တော့။မင်းတို့လင်မယားချင်းမာနာချင်းပြိုင်ကြတာနဲ့ကလေးတွေကကြားအမြေးစားပင်ဖြစ်နေတယ်ကွာ။ငါသားသမီးတွေကိုဘလို့ချစ်တယ်ဆိုတာမသိပါလေကွာ။အခုမင်းကြီးကိုလာခဲ့တာဟာမင်းကြီးကဖြန့်ပြေးတရားတွေကိုကြားရင်လို့မဟုတ်ဘူး။အခုဒီကူတောင်းနေမှာ။နားပါကူညီပေးရမယ်။မာစ်စိတ်တက်တက်တာနဲ့တိုက်ခန်းတစ်ခုလောက်လုပ်ချင်တယ်။ငါတို့သွားပြီးပါတော့။ကလေးတွေနဲ့ပတ်သက်လာရင်မိခင်တွေကပို့ပြီးတော့အခွင့်အရေးရှိပါတယ်ဦးတင်မောင်နော်။ဒါဟာဓမ္မအကြောင်းတဘာဝအကြောင်း။ဘာအကြောင်းနဲ့ပဲကြည့်ကြည့်။ကျွန်တော်တို့ဒူနေမှုစနစ်ကလက်ခံထားတဲ့ကိစ္စပဲ။ဒါပေမဲ့ဖခင်တွေမှာလဲသူတို့သားသမီးတွေကိုပိုင်ဆိုင်ခွင့်ရှိတယ်ဆိုတာ
ညင်းနိုင်တဲ့အချက်တစ်ချက်ပါကျွန်တော်ကလည်းဖခင်တယောက်အနေနဲ့ကိုချင်းဆန္ဒပါတယ်ဒါပေမဲ့လောလောဆယ်ဥတ္တမောထွန်းမှာအလုပ်လက်မဲ့ဖြစ်နေတယ်နေစရာအိမ်ကလည်းမရှိဘူးဒီတော့တရားရုံးအနေနဲ့ကလေးတွေကိုမိခင်နဲ့ပဲနေခွင့်ပြုလိုက်ပါတယ်အဲဥတ္တမောထွန်းအနေနဲ့တပတ်မှတည့်ရက်စနေနေ့ကိုတော့ကလေးတွေနဲ့တွေ့ခင်ပေးလိုက်ပါတယ်ထာသူကြီးမင်းခင်ဗျာတပတ်မှာစနေနေ့တရက်သေးကလေးတွေနဲ့ကျွန်တော်တွေ့ရမယ်ဆိုတာကတော့ကျွန်တော်တော့နေလုံးအားကြီးပါတယ်ဗျာသူတို့လေးတွေကိုမွေးပြီးတယ်ကကျွန်တော်ဟာသူတို့နဲ့တရက်တော့မှခွဲမနေဘူးပါဘူးဗျာကျွန်တော်ကိုတနာပါဗျာကျွန်တော်ကိုညှက်တာပါဦးတင်မောင်ထွန်းဒီဆုံးဖြတ်ချက်ဟာယာယီဆုံးဖြတ်ချက်ပါဝါရှင်ငင်းကိုလည်းကျွန်တော်ရာဆိုင်ထားပါတယ်စင်ရချတဲ့အခါကြာရင်လည်းအပြောင်းလဲဖြစ်နိုင်ပါတယ်။ခင်ဗျားတို့အချိန်3လပေးပါ။အဲဒီ3လပြင်မှာအလုပ်ကောင်းကောင်းရှာလုပ်ရရင်ငွေစုအင်ကူပြန်မှာလို့အကြံပေးခြင်းပါတယ်။ဒါမှဖြစ်နိုင်ကြမှာရှိပါဘူး။အဲဒီခါကြာရင်ခင်ဗျားတို့နှစ်ယောက်ပြန်လဲတင့်တင့်မြတ်မြတ်နေဖို့ကျွန်တော်တို့အမိန့်ချမှတ်ပေးပါမယ်။ကဲဒါပါပဲ။ကောင်ဘာဖြစ်လို့ပြောရတာလဲမင်းကောင်းတဲ့မှာဒီအတွေးကိုဘာဖြစ်လို့ထည့်ထားရတာလဲကွာကောင်းမနေ့ပဲဘရောမလုပ်တော့ပါဘူးကေဒီလိုဖြစ်ရတာလဲတားတောင်းပါတားစိတ်မကောင်းပါဘူးဖြစ်ချင်တယ်လို့ဖြစ်ဖို့စောင့်နေတာပါတားရင်မင်းဘာမှမမှားဘူးနားလေလားတားမတော်ပါနဲ့ပြပြရပြပြတော်ရမယ်သမီးတော်ကြည့်တော့အစသမီးကိုဘယ်သူလောက်ပေးမှာလဲဖွားဖွားကလုတ်ပေးမှာပေါ့သမီးရဲ့နော်ဘာရောရှိစီရမို့သူလောက်တာလဲသမီးမကြိုက်ဟိုဖွားရီဆိုတာလေမိသေးတွေကိုလုတ်ပေးဖို့တာဝန်ရှိတယ်သမီးရဲ့နော်အခုတော့ဒီခံလိုက်ပါသမီးလေးရေဟုတ်ကဲ့သမီးလွမ်းနေမှာပါဘေးအဖေအများဆုံးပြန်လာနိုင်ကိုကြိုးစားပါမယ်သမီးတို့ရေကျွန်တော်လေးစားဘယ်လိုရခဲ့တာလဲမင်းမိတ်ဆွေကိုတားစီကပေါ့အခါတော့ကောင်းနေပြကျွန်တော်ရှင်မရှိတဲ့မဖြစ်စလုံးငွေလေးနဲ့ဒီခမ်းမျိုးရောက်ကိုတားကျွန်တော်တော်တော်ကူညီပေးခဲ့တာတို့လိုပဲပြောမယ်ဟိမင်းတို့လင်မယားတဘောရချင်းမတိုက်ဆိုင်လို့ကြွားချချင်းကြမှာတော့ငါမလိုလားဘူးဗတ်မီးလေးတွေမျက်နှာကလည်းရှိသေးတယ်လीလုံးလုံးစီပြန်ပေါင်းမှုဆိုတာကငါနားလေပါတယ်မင်းကလည်းယောက်ျားမာနနဲ့တင်းခန့်ခြင်းနဲ့ဟိုတယောက်ကလည်းစိတ်ဆိုးမပြေသေးဘူးကြားထဲမှာတနာစရာကောင်းနေတာကကလေးတွေပဲကျွန်တော်လည်းကျွန်တော်သားသမီးလေးတွေနဲ့ပဲခွဲရင်မှမတို့လေးမင်းကမခွဲနိုင်ပြီမဲငါကတော့ခွဲရမှာပဲနေမှာကငါလုပ်ငန်းတွေကတစ်ဖက်နဲ့ဒီမှာကြာကြာမနေနိုင်ဘူးအက
ောင်းဆုံးပြောရရင်တော့မင်းတို့နှစ်ယောက်တင်းရက်ဖို့ပဲကျွန်တော်ဘာလုပ်ရမလဲမင်းအနေထိုင်စင်ချင်ပေါ့ဒီရက်အတွင်းသူတဘောကြောင်နေပြလိုက်လေမင်းဘက်ကလာပြင်မယ်ဆိုရင်ခင်မဘက်ကငါတောင်းရင်ယူရင်ဟောရန်ကျန်ကုန်ကပဲငါမေဆွေတော်ထွေးတဲ့သူကတပတ်တခါမင်းခောင်းလာစစ်စေးလိုက်မယ်မင်းအနေထိုင်ကောင်းဖို့ရလာလို့ပြီးတော့မှညမရှိတဲ့ငါစီကိုအစီရင်ခံလိုက်မယ်ကျွန်တော်ဟောရရင်မဟုတ်ပါဘူးတလို့စေမင်းမအလုံးရှိသေးဘူးဆိုဟုတ်ကဲ့ဒီဒါဆိုရင်ตัวมีอลุชาไปเลยเมบาริลุกันเลยจรดาริลุกได้บาริเค้าเนี่ยอ๋อดอทรีถ้าเราไม่ทราบบาริสิดอทรีนี่ก็มีตานึงเนี่ยดูได้แหละเนาะกูจิชอรู้มั้ยอาจารย์ก็แล้วกูไม่มานี่มาจ๊ะจ๊ะลุกินเลยอยู่ไปโลအာမားလည်းတွေ့ကူပြမဟုတ်ဖူးနေမြန်နေကြက်လျာမလားကြက်လျာမလားဟဲ့လီစူလာဆုံးမဘေးกว่าညို့ငင်းရထားတဲ့ဆူသေးတယ်ငါမိဘုံသက်ပြားနေမထင်းငါညာတို့ရတော့လေညာတို့ကတော့မိသားစုကိုကိုလေးမောင်မှကြိတ်တာဘာမေးစေဦးကျော်စောဆိုတာရှိတယ်။သူကရုပ်ရှင်နဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်တယ်လေ။မင်းသွားတွေ့လိုက်ပါလား။ရွှေမြင့်မို့ကုံမင်းကြီးတဲ့။သူကမင်းနဲ့တင့်တော်မဲ့အလုပ်တစ်ခုပြီးနိုင်ပါလိမ့်မယ်ကွယ်ဥတော်တာပါလားခင်ဗျာကျွန်တော်ဒေါက်ထွေးပြောထားလို့လာခဲ့တာပါဆရာရဲ့ရုပ်ရှင်ကုမ္ပဏီမှာအဆင်ပြေတဲ့လုပ်ကလေးများရှိမလားလို့ဩမင်းကဒေါက်ထွေးထွက်လိုက်တဲ့လူကိုကိုကုမ္ပဏီမှာအလုပ်တူရတော့အများကြီးပေါ့ကွာဒါပေမဲ့မင်းကဘာလုပ်တတ်လို့ဩကျွန်တော်ကအတန်တူမျိုးစုံနဲ့အိုက်တင်ပေါင်းစုံလုပ်တတ်ပါတယ်ခင်ဗျာကဲလေမင်းလုတ်တတ်တာတွေကိုနောက်တော့ကြည့်တာပေါ့အခုလောလောဆယ်ဆယ်တော့ဗီဒီယိုအက်ဒီတင်းအခန်းကလုပ်ငန်းတွေကိုလေ့လာပေါ့မမလေးဦးညမောင်ဆိုရပါပဲကြောက်ပါရှင်ကြောက်ပါတွေ့ရတာမှန်တာပါတယ်ဟုတ်ကဲ့ဒီလိုပါကျွန်တော်ကဟိုတယ်လုပ်ငန်းလုပ်ပါတယ်လက်ရှိရန်ကုန်မှာဟိုတယ်တစ်ခုဖွင့်ထားပြီးပါအခုစောင့်မဲ့ဟိုတယ်မှာလည်းနိုင်ငံတကာလည်းအဆင့်မီပုံစံလည်းစမ်းသစ်စေချင်ပါတယ်ကျွန်မတို့စူးစမ်းကြည့်ကြတာကျွန်မမှာဟိုတယ်ပုံစံအသစ်တွေအများကြီးရှိပါတယ်ကျွန်တော်ကအနောက်တိုင်းခံစစ်စစ်မလို့ကျွန်မတို့ရိုးရံနဲ့ပေါင်းဆက်ထားတဲ့သဘောမျိုးပဲလုပ်ချင်ပါတယ်ပြီးတော့ဟိုဒီဇိုင်းထုတ်လို့ရတယ်မဟုတ်ပါဘူးဆောက်လို့ရတောင်းဝင်ပါခင်မမတို့ကုမ္ပဏီကိုကျွန်တော်လွှဲရချင်ပါတယ်ကျွန်မစိတ်ဝင်စားပါတယ်အဆောက်ဦးတော်တော်များများစောက်ပြီးပြင်မယ်ဟိုတယ်တစ်ခုမှကျွန်မတောင်းဝင်ယူပြီးမစောက်ရသေးပါဘူးအခုလုပ်ငန်းတော့ကျွန်မတို့စွန့်လန်းခတ်တရပေါ့အဖေးစီလုပ်ငန်းတွေကိုတော့ကျွန်တော်တို့ညစာတူစာရင်စကားပြောကြရအောင်ငါသမီးဟိုတယ်မှာဆိုမကောင်းဘူးဝင်နေပါလေဦးမြင့်ပါကျမတို့အိမ်တော်ဟာပြိုကွဲလူဆဲဆဲမှာရှိနေပါတယ်အခုလိုအချိန်ဒီမျိုးမှာကျမဒဇင်းယောက်ျားတူနေဟိုညစာလိုက်စားတယ်ဆိုတော့ကျမအနေနဲ့မသင့်တော်လို့ထင်ပါတယ်ရှင်အာ sorry ပဲဗျာကျွန်တော်တောင်းပါပါတယ်ကျွန်တော်ကသဘောယုံနဲ့ဖိတ်ခေါ်တာပါအာတောင်းပါစရာမလိုပါဘူးရှင်ကျမကပဲအတွေးခေါင်းနေသလားဒါမို့ဆိုရင်တိတ်လုံနေသလားသိတော့ပါဘူးကျွန်တော်တို့ထပ်ဆောင်ကြသေးတာပေါ့ခွင့်ပြုပါဦးဘာမှမထုတ်ဆရာလည်းရှိသေးဘူး
ไม่เอาช่อเลยไปเลยไปไปช่วยซะบ้างไหมลูกจีเนี่ยพยายามนะกูตาหาดูตีดูน้ำเลยบ้างเนาะแต่ช่วยทุเรศกว่าข้าเดียร์แล้วเนี่ยมาแกยังจะเสียบวนเนี่ยตุ้ยเพราะฉะนั้นเมนูเมียวนี่ก็ยังละก็ไม่เป็นเมนูเมียก็ลูกที่อยู่ใต้พี่ลูกลงอาจีโร อลุปีบีโรตีมาสู้อะไรวะอยู่ดีอยู่จะไปจะกล่าวไปด้วยนี่อะไรมาพ่อไม่มีรักเขาอีกเรื่องนั้นยังหวังกูว่าน้าจู้กันอะไรเชียร์มากงงที่บ่ใช่ค่ะสู้บ่กองหน้าพี่กูจะชี้จุดอะไรจะสุดเกี่ยวกับอะไรกันมาจะมาเคลียร์เรื่องมุสลิมเนี่ยพี่ล่ะน้าเคลียร์เรื่องมุสลิมเนี่ยพี่ดีกันมา พี่ต้องเลี้ยงสุดแล้วก็ไม่น่าจะสอนนี่ด้วยจะมาเล่าถึงตั้งยังไงกูจะมาทำที่อาจารย์สีตัวเอาไหมแล้วพี่ต้องเดินสายได้กับเงินจะชีเลยเดินสายได้กับเงินเอาไหมอาคิสาชีรู้จะมาเองบอกเดียวรู้ชีจังเดินสายจะมาจ้องยาเทนุยไม่มีอาจารย์ชีนี่นายน่าพบไม่เป็นไรตัวนั้นตู้ลุงนั่นตู้กูรู้ไม่ได้เอาแค่ตัวก็ตีเล่นได้ในนี้พี่พูดละเก่งเอาแต่ไม่รู้อีกยังไง เราหลุดจริงหรือเปล่าล่ะนี่จะมาจะมาเหยียบพงน้ำมาก็เพียร์ยาเลยเห็นอะไรจวนยังก็ยาเลยปะกูจะมาเอี่ยอะไรพงเสียนี่ได้ดิที่เช่นที่เอี่ยอะไรมาท่าดีเดือดสุดหรอเพื่อต้องรู้ยามเลยอ๋อโอเคโอเคจะมาลูกเลี้ยงยาไหนมาหน้าลูกอ่ะเช่นมาก็เลี้ยงยาเป็นยาพิเศษ จะมามาตั้งมีเนี่ยตาเดียวเจ้าชายเลยเดียวพูดละจะกงหน้าไหมจะมาเลยเจ้าชายไปเชื่อไหมทำไมเชื่อเดียบีคลีรีว่าทิ้งไปยังไม่พูดละเอาดิจะมามาคลีต้องยอมเชื่อให้คลีรีช่วยอะไรล่ะเอ๊ะยอมช่วยไม่ได้ไหมจะมาพูดกันเนี่ยมันมีมูลละ แต่เรื่องอะไรมาปาร์ตี้จอยเนี่ยพัฒน์ไปหรออารมณ์เช่าเช่นหรือเปล่าอะไรสุ่ยเช่นเจ้าจะมาเอาเนี่ยเบี้ยวเบี้ยวมาละจะมีเช่าเบี้ยวคลีเดย์เบาเองเอ็งเอาทิ้งทิ้งมูลงานกูเลวลากันละสังหารนี่ชีวาบีดีเย่แมนเลียอุตส่าห์เสนอเอ็มมาเลวผู้บาร์เลยสัตว์เอ็งสงสารจีนตีไหนมาเลยอุตส่าห์เสนออุตส่าห์เสนมาหกูจะมามาคลีต้องยังชี ตามีเสียวตาเดียวแต่เชื่อเสียก้องเนี่ยคลีรีรีพี่มาเว้ตัวรู้ลีมาเยี่ยชาสีแล้วจะมาต้นเต้นไหนมาเร่จะมาดูจีนสมนิจจาดีรับจานเน่เช่นเต้นอะไรเนี่ยนี่เว้จะมาเรื่องลานไหนล่ะลาเกะมาปอแต่เรื่องจะจอยยามาปาร์เร่ลิซ่าใจเมียมหูล่ะเอาไปจานเน่เช่นไหนมาลิตรสีแล้วนั่นไหม ฮู้ล่ะมีอ๋อดอมีฮะดอมีเอาดีจะมาเอามีล่ามามวยราช่วยเจ้าว่าลีมวยทารุดอกขินช้อมมีลุแล้วแม่พี่ทาระ
他是好比哩，现在这嘛呢，等那里伢里家嘛送他不？啊？对家的啥不？看嘛的。我们呀，偷偷问啥物事？好吧。啊，说的，我这样想的嘛。哦，我也家偷偷问。 阿弟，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 阿弟
ွာဒီချိုးကမှအပေါက်တွေပါနေရှိတာလို့ပါစေဘာလို့မလဲချောင်းမလို့တော့ creation ကအကြီးနော်တဲ့ဒီကုံမနော်တဲ့ဒီသင်ပြလားဒီစလေးကိုမေးဘလို့ဖွက်ပြီးယူလာလားပြောစမ်းဟိုဖင်ကြားနဲ့ညက်လာငါတင်းနေလို့ဟောနောက်ကနေဆွဲပေးစမ်းဟာရှင်ဘက်ကြတော့ကွာအေးဤတုံပါမတာမတာဟာပြောမေးဘောရတော်တော်ကြီးတာပဲကွာဟေ့ညာသာเดี๋ยวเฉยไม่ย่าหรอกอูเนี่ยอตุบามูราเฉยเนี่ยซ้อชะเม้เด้อะงาค้องงาเปียอยู่วะพี่ฮะเปี่ยวไหลล่ะตะมองทองยะกูแม้กุญญีหลูยังโหลลาแก่ดาเว้ยโยอากิสาแม้งากูแม้มัดเตียวผิดอ๋อลุกไปได้มั้ยล่ะอ่าถ้างาลุกเว้ยกว่าแม้โหวันเหมี่ยววันตาเนี่ยกุญญีไปอ่ะมาบ่ล่ะตวินงานเนี่ยกว่าจะတို့ရဲ့မိတ်ကဆောင်းပြလိုက်ကြရဲ့ဟေးအသားနာမလားဘောလှကြရင်တော့နာခံရမှာဘာကဲမင်းကအသွင်ပြောင်းသွားစီရမင်းမရတော့လမ်းမှာတွေ့မှမိမှာမဟုတ်ဘူแกตัวนอกตัวမျိုးเปียงကြည့်ကြရအောင်လေThank you.
ကဲငါတို့ခင်ဗျာတော့ခင်ချုံးမေကိုမိမိတို့နေတဲ့အိမ်အတွက်စီပြားပေးခေါ်တာဟုတ်ကဲ့ဗျာတို့ဘူလာရဲ့ဒါတို့သမီးတို့ရင်ကြည့်ဆက်ဆံကြတော့ကြားလားจ๋าบ่าเดี๋ยวจ๋าอ๋ออีมะตันชิเสียก้าวเนี่ยคลีลี้ฤบาล่ะเนี่ยตะมี้เงินเลยตีจ๋าแหละอีเนี่ยเลยโซดะอธิบดีป้อเนาะโหว่าตะมี้เนี่ยตู่ซ่าแหละอ๋อน่ะป่ะเลยโซดะอธิบดีป้อฉันน่ะมีซื้อซ้อว่ะฮะตะแกกูซ้อผิดแม่คลีเว้ยတော်ကြီးကတိတ်ထွားကြိုင်းတာဘောလုံးသမားကြီးနဲ့တူလိုက်တာဟဲ့ဆိုစောနိုင်လျှောက်ပြောနေတာပြောပါစီကွယ်ခလေးတွေကဟာမဆောင်တတ်ဘူးသူတို့စိတ်ထဲမှာရှင်းရှိတဲ့အတိုင်းပြောတတ်တယ်ဒီချစ်စရာကောင်းတဲ့အလေးအကျင့်လေးတွေကိုတစ်သက်လုံးပါသွားအောင်ကျမတို့ကပြုစုပြုထောင်ပေးရမှာပေါ့မင်းပြောတာမှန်တယ်ကွယ်တော်ကြီးကငငယ်တုန်းကဆိုရင်နောက်တန်းကကစားခဲ့တာပေါ့တော်ကြီးဘောလုံးကနေဟုတ်လားဟုတ်တယ်ကွယ်မိမဘောလုံးအတင်းမာလေးတို့အတင်းဟာ3နှစ်တောင်ဇက်တိုက်ချန်ပီယံဖြစ်ခဲ့ဘူးလားသမီးတို့အိမ်မှာအိမ်ပေါ်ထားစရာလိုသေးလို့လာမယ်ပဲဖေဖေသာရှိရင်ဒီကိစ္စတွေဖေဖေအားလုံးလုပ်နိုင်တာပဲလူငါတော့တသက်ငွေကုန်တာပေါ့မင်းပြောတာလည်းမှန်ပါတယ်ဒေါ်ကြီးကူလို့တော့မိမိမိတက်တာတာပေါ့ကွယ်ကဲသမီးတို့သားတို့အပေါ်တက်ပြီးအားယူကြနော်အိမ်စာလေးလောက်ထားရကြားလားနာသမီးကြီးပြောတာဝင်ယူပါနဲ့လို့ကျမတောင်းပါပါတယ်ခလေးတွေပဲကွယ်စိတ်မရှိပါဘူးနောက်တော့အဆင်ပြေသွားမှာပါဟုတ်တယ်သူတို့ကိုစိတ်ညစ်နေကြလို့ပါသူတို့ကသူတို့အဖေကြီးကိုသိချစ်ကြတာကိုရှင်းကဘယ်လိုလုပ်သိလဲအော်သူတို့ပြောတဲ့စကားထဲမှာပါတယ်လေသူတို့အဖေကြီးကသိဖို့ရတာပဲတဲ့အေးနဲ့နီနီနနနေကြတယ်နဲ့တူတယ်အဖြစ်ဆိုင်ပါဘူးဒီကိစ္စရတခိုင်းရသွားပြီအာကော်ဖီတော့တောက်ကြအောင်လားအော်ဖေဖေနောက်လဲငါဖြော်အောင်ပါပဲမလားအေးစတီမင်းသွားထိုင်ပါငါဖြော်လိုက်မယ်ရှင်ကဘယ်ပစ္စည်းတွေဘယ်နေရာမှာထားရဲဆိုတာကိုကြိုသိနေတယ်လို့လဲနော်မင်းမေ့နေပြီလားငါဒီလုပ်ကိုလုပ်လာတာ15နှစ်ရှိပြီမိဖို့ကြောင့်လေးဆိုတော့အလုံးစင်စင်ကြီးပဲလေပြီးတော့မင်းပစ္စည်းလေးတွေထားတာတည်သက်တယ်ကျမတို့ကျမယောက်ျားအဲ့ဒီလူတစ်ခါမှမချင်းဘူးအဲ့ဒါကြောင့်မင်းတို့လေးများကွဲခြားတာလားအော်ဟုတ်ငါမေးလိုက်တာဆက်စုရများကြသွားလားမသိဘူးရှင်သိပင်ပါလေ तू ကတိတ်ပေါင်းကတင်ရခက်တယ်လူရှင်ဘယ်ကိစ္စမစပေါ်ပေါ်တန်းကဘောထားတယ်သူ့ကိုပြောတော့ तू ကပျော့ပျော့နေတာတဲ့ဒါပေမဲ့ကျမလေးလေးနက်နက်မရှိတာကိုကြိုက်ဘူးသိကြီးမားတဲ့ပြဿနာတော့မဟုတ်ပါဘူးရှင့်ကိုတွေ့ရတာတယောက်ယောက်နဲ့တွေ့သလိုလိုကျမမြင်မှုသိမှုသလိုလိုပဲอ๋อโหล่ะบดุเนี่ยตูลุเลยกวยเนี่ยป้องมะซวาตีเก็บหมดเลยอ๋อมีเนี่ยงาตะช้าบัวตรงงาตีแค่จ่าผิดมาบ่อะคู่ลูกจม้ารู้สิมาชินลาไปลุกๆตาอ๋อจม้านี่เนี่ยยังว้าตาล่ะเว้ยงาแลมีหลูบาเว้ยกวยแกบาลีจม้าแลโหบาลีชอบပြောနေမိမှာဘူးမသိဘူးโอเคကော်ဖီလေးကိုတောက်လိုက်ပါ
တော့တော့ထွေးရှင်းရင်ကျမတို့တည်လို့လားဟုတ်ကျမမောင်တင်မောင်ထွန်းရဲ့အမပါသူကရှင့်ကြောင်းနေကျမကိုပြပြထားလို့ကျမသိနေပါတယ်ဟုတ်ပြီကျမအကဲခတ်မိရှင်တို့မောင်တို့မှခက်စင်စင်တူတာပဲတင်မောင်ထွန်းရှိသလားယင်သူကဘုကျမလာတာပါဩရှိတာပေါ့လာလေကျမနဲ့လက်ခဲ့ပါလာဒီမှာခဏထိုင်ဆောင်ပါရှင်ကျွန်မခေါ်ပေးပါမယ်မောင်လေးရေမောင်လေးဒီမှာမင်းကိုတွေ့ကြင်လို့တဲ့ဒေါ်ထွေးဆိုတာရောက်နေတယ်လာကွယ်ဒေါ်ထွေးခဏဆောင်ရကျွန်တော်ရေချိုးကနေဆက်ကစားမလို့ပါဦးလာခဲ့ပါမယ်လာပါလိမ့်မယ်ခဏစောင့်တော့ကျွန်တော်လုပ်တဲ့သိမ့်များနေလို့အေးကောင်မရှင်းနိုင်ဘူးခွလပါတော့ဟုတ်တယ်ပါကျွန်တော်အခုလုပ်ရနေပြီဟုတ်လားဟိုရွှေမင်းမကုန်းနေမှာပဲလေတော်တော်ရေးပါနေရပါအော်အော်ကျွန်တော်အမပေါ့ကျွန်တော်အမဟာပါကျွန်တော်အမကော်ဖီပြောသိကောင်းတာသူ့လက်ရောက်တော့ပဲဆွဲသွားမှာဒီလားသိကောင်းတာပေါ့တော်ဆွဲရကော်ဖီဆိုသိကြတော့ဒါဆိုရင်ကျွန်တော်အခုပြောခိုင်းပြီးပို့ခိုင်းလိုက်ပါမယ်မေမတော်တို့ရေရမယ်ရမယ ဒီမှာတော့ကိုမရမလားရှင်ခဏလေးခဏလေးရပြီခရင်နဲ့ပေါင်းတင်ထားတာလေသိကောင်းတာပဲကျမနည်းနည်းတိုင်ကြည့်မယ်နော်ဒီခရင်ကလေသိကောင်းတာပဲသိလားသူနဲ့မျက်နှာကိုပေါင်းတင်လိုက်လို့ရှိရင်လေအသားရည်နူးညံ့ပျော့ပြောင်းပြီးအရန်အရန်ကိုလှသွားတာပါပဲရှင်
lo ya ba bi shin ho jama ho khwin pyu ba au no di de ka lo te cha view sai kwa da naw song main ma myan na ta khu be मेनू टीवी ကြည့်နေကြသလားအိမ်စာတွေလုတ်ဖို့အချိန်တန်ပြီဒါကြည့်ပြီမစာကြည့်မယ်မရဘူးစာပဲကြည့်ရမယ်ဒီမောင်ဒီလိုပဲကြည့်နေကြအရင်တော့ဟုတ်ချင်ဟုတ်မယ်အခုဒါမျိုးလုတ်လို့မရဘူးညနေ3နာရီနဲ့ညနေ6နာရီထိဒီအိမ်မှာငါကြည့်ခဲ့ပဲငါစကားကိုမင်းတို့လိုက်နာရလိမ့်မယ်အခုမလိုက်နာတဲ့အတွက်မင်းတို့ဒဏ်ပေးရမယ်။ကျမတို့ဒဏ်ပေးနိုင်မှာရှိတယ်။ငါ့ကိုဘာမှပြန်မပြောနဲ့မင်းတို့ဒီအလက်ကိုဆက်လို့ကြမလား?စာကြည့်ကြမလား?ပြပါတော့မယ်။ကောင်းပြီ။ဒါဆိုရင်သွားကြတော့အပေါ်ဓာတ်ကိုတက်ပြီးစာကြည့်နေနော်။
ဆိုကောင်းတာပေါ့ကွေမမေနောက်ပိုင်းစိုက်ချတာပေါ့ဒါရဲ့ညစာစားဖို့အဆင်သင့်ဖြစ်နေပါပြီပြောစရာရှိလို့လေဒီတောင်းပန်ခြင်းလို့ပါညနေကခဏကစံပြောမိတာကိုခွတ်လို့ပါနော်ဒေါ်ကြီးကသမီးတို့လိန်မာစေခြင်းလို့ပါစာနာလေပါပြီကဲဒေါ်ကြီးအိမ်ပြန်လာအောင်မယ်နော်အိမ်တလုံးရောင်းရံရှိပါတယ်တင်းနေရမကောင်းသေးမသက်သာသို့တော့ကြိုက်လို့ရှိရင်ကျွန်တော်များကဘာကျော်အိမ်ချမ်းမြေရောင်းဝယ်ရင်းနဲ့အမြန်မနှေး
ฮอดิมาคลีเมียด้วยชิสยามงสยาอายุคลีดิบ่าวะวงคุยอะบลุตุกอบ่จีอ๋อฮะมอตอยินမျိုးซုံฮะเล่นแน่မျိုးซုံอ่ะโหอะกองမျိုးซုံရှိပါတယ်အလိုရှိတယ်ဆိုရင်ကျွန်တော်မြာ ช่วยบงตาล้างอ่ะโหโหคลีမျိုးတော့อายุสั่นเลยจ้ะไอ้ไอ้นี่โจ๊กแกจ๋าบ้าจ๋าญาตมะเลยกัวปี้เสียก้องเลยจ้ะตุ๊กตะก้าโหรู้ว่าเสื้อมันซ้ํามาโหทีนี้ยูเมียนนี่น่ะไม่ติดหรอกเว้ยจ๋าจ๋าบ่าไม่อยากไปกิน တော်ထွေးပြောပြခါလို့ဒီလိုအတီတင်းကမှလေ့လာရေးအချင်းနဲ့ဆရာခန့်ထားရတဲ့လေအဲ့ဒီကြောင်ညာသမားလိုပဲနေရာမှားပြီးရောက်လာရတဲ့ဘောကျွန်တော်လည်းတချိန်တုန်းကနာမည်ကျော်သေးဆုံးတယောက်ပါတခြားမျိုးကလူစိတ်ဝင်စားအောင်အမှုရနဲ့သက်သက်လက်လက်ပြောတတ်တယ်နောက်ခံပြေးကြတယ်ဘူးကောင်းပါနေရာကြောင်ညာလုပ်ငန်းကြောင်နားလေကြောင်ညာဆိုတာကြောင်ညာတဲ့ဘောပါပြောပါလေ ชอบไปลาลิมิ้นซ้อยเปลี่ยนยောက်နေပါလားကိုမြင့်မောင်အေဝင်လေလဲခြင်နေပြီးတော့ခလေးနေလဲတွေ့ခြင်နေဆိုလို့ပါဟုတ်ကဲ့တွေ့ရတာဝင်တာပါခင်မမကတော့အမိုင်းကြောင့်ခဏခဏပြောပါမိ့ကြောင့်တော့တခါမှမပြောပါဘူးဩော်ဒါနဲ့လမ်းပေါ်ကဒါလေးကောက်ရထားတယ်မင်းနဲ့များဆိုင်မလားမသိ ဟုတ်ပါတယ်ဒါကျွန်တော်ကားတစ်စီးပါတော့ကြီးချောင်းမင်းရှင်းနေစကားနည်းနည်းလောက်ပြောချင်တယ်ကဲဘာပြောမှလဲပြောကျမကိုမြင့်မောင်ပဲပြစ်တယ်ပြန်လာစားတော့ဘာဒီကိုမြင့်မောင်ဆိုတဲ့လူနဲ့ဟုတ်လားသူကခုချိန်မှာကျမရဲ့အလို့ရှိဖြစ်ဒါနဲ့ညစာလိုက်စားရရောလား အမမမတိုင်းပြောရရင်သူကျမကိုစိတ်ဝင်စားနေပုံရတယ်ရှင်သူ့ကိုကြည့်ရတာဘယ်လိုမြင်လဲလူတယောက်ရဲ့အခြေအနေဆိုတာရုပ်ကိုကြည့်ပြီးဆုံးဖြတ်လို့ရတာမျိုးမဟုတ်ဘူးကျမလည်းမဖြစ်စေချင်ပါဘူးဒါဆိုရင်အိမ်မှာပဲလက်ဖက်ရည်တောက်ကြပါလားဒီလူကိုကြည့်ရတာလေပုံရတယ်မင်းကလေးတွေကိုစီယုံထားတာပဲကြည့်လေတော်ကြမင်းကိုပါစီယုံသွားလိမ့်မယ်နော်ကျမရောက်ကြတဲ့ကွဲနေတယ်မိမတယောက်ပဲ ကွဲနေတယ်လို့ပြောလို့မရသေးပါဘူးရုံးကတရားဝင်ခွင့်ပြုချက်မရသေးဘူးမို့လားအေးလေမင်းရောက်ကြတဲ့ကင်းကွာနေတဲ့အချိန်မှာမင်းရင်ထဲကချစ်တွေအားလုံးကိုကလေးတွေပေါ်မှာပဲပုံထားတဲ့နေလို့ငါထင်တယ်အဲ့ဒါဂုံးသီးရရှိမိမတယောက်ရဲ့ထားရှိရမယ်သစ္စာတရားနဲ့တာဝန်ပဲကျေးဇူးတင်ပါတယ်တို့ကြောင့်မင်းအဲ့ဒါဆိုသူနဲ့ကျွန်မမလိုက်တော့တော့ပါဘူးလက်ဖက်ပြပြထုတ်တယ်လိုက်ပါမယ် ကောင်းဆုံးလက်ဖက်ဖြစ်အောင်ငါးစီစဉ်ပေးပါမယ်ကွယ်
ထုံးမိကြတယ်ယောက်ျားကြီးပြန်ဟင်ဟုတ်လားတော်ကြီးရှင်းမတော့နဲ့နော်ဒီပါဦးကလေးတို့ရဲ့ငါရှင်းပြပါမယ်ဟဲ့ရှင်းမတော့နဲ့နော်လူလည်းကြီးမင်းပတ်ပိတ်ထားတာတော့ဟုတ်တယ်အမင်းတို့ဖေးပဲဘာလို့လူလည်းကြီးဝင်လာတာလဲဖေးမင်းတို့နဲ့နေရှိသေး၍တွေ့နေခြင်းလို့ကျမဖေရလေးအဖေရဲ့မင်းတို့လှန်သွားကြသလားငါတောင်းပါပါလေရပါရဲ့အဖေဒါပေမဲ့အဖေဒီလိုအကြိုက်နေတယ်ဖြစ်ပါမလားငါအကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်ကွာဒီကိစ္စကိုမင်းတို့အမေမသိချင်ဘူးနော်ပြီးတော့တမင်းအငယ်လေးလည်းမသိချင်နဲ့မင်းတို့ခရီးပေးသလားโอเคโอเคไปๆเนี่ยโทรโทรไปซะหมดอ๋อถูกป่ะอ๋อสุนี่ก็เสียหายหรออ๋อกูเนี่ยจ้าทุ่มเลยโหอ่ะเลยๆๆงาดอกนี่ดีเลยมั้ยอ่ะดีอ่ะจ้าดงาดิฮ่าเมเนเจอร์ไอ้เปียวๆนี่แหละแอนดี้แอนดี้ตัวตู่ล่ะนี่ค่อยๆนี่เนาะโอ้ยีชูแกเนี่ยบาตันเลยคุยสิเอยีชูแกเนี่ยมาโอ้เฮ้ยเป็นวินซาหมูบ่าวเปล่าล่ะยีชูตองเนี่ยမျိုးอีมาโหบาเว้หลุๆไม่อยากอู้สอไม่ใช่เสียอกုံย่าเสียมั้ยสวยตบอบายอตะตองไม่อยากอู้สอไม่ใช่เสียอบาเลยเปียวหม่องตะตองโพตัดไปบ่าล่ะกวาบานี่มาเสียอเนี่ยนี่ไม่มีอูล่ะบาลุลุยองเนี่ยแล้วนี่ปิสิโตตรอมมามาซาเจนเฮ้ยบาลุเนี่ยอันตาข้าวเนี่ยกวายีชูกะมาอ้าวดิบาดิชื่อล่ะป้าสิบาลุหมดเลยช้าหมดจอครีเอชั่นอ่ะจี้หนอเด้ดิก่มมาหนอเด้ดิขึ้นดีล่ะดิสเลกโกไม่บลุพั่วไปอยู่ล่ะนะเปียซะโอ้เพียงจ้าได้แห่ล่ะงาตีนดิลูกเอานอกก็นี่ซ้วยไปซะยิงไปจ้ะรอกว่ะไอ้เอีตงตามาตามาตาเออเนี่ยเมมโบยเนี่ยรอจี้ด่าเลยกว่าเฮ้ยญาซ่าเดี๋ยวเฉยไม่ย่าหรอกอูเด้อาตุบามูราเฉยเนี่ยซ้อจ่ําเด้อะงาဒီနေ့မင်းအလုပ်ကပြန်လာတာစောလာပြီလာဒီမှာမင်းအတွက်ရော့ကျေးဇူးတင်ပါတယ်ဒေါက်တာကျောင်းကြီးကျမဒီနေ့အလုပ်ပါစောစင်ပြီးဒေါ်ထွေးနဲ့တွေ့လာခဲ့ဟင်ဒေါ်ထွေးဒေါ်ထွေးဆိုတာဒေါ်ထွေးဆိုတာမင်းမိတ်ဆွေတူကြီးကိုတင်ပေါထုံးကိုစောက်ကြည့်ဖို့ဆိုပြီးမင်းမိတ်ကတောင်းရင်ပေးထားရဲ့ဒီပေါ့ဟင် तू ကဘာတွေပြောလိုက်တလဲဒေါ်ထွေးကကိုတင်ပေါထုံးအိမ်မှာမိမတယောက်တွေ့ခဲ့ကိုတင်ပေါထုံးကပြောတော့ตุ้มมาเด้อะล่ะตุ้มเล่นน่ะกูเต็มหมอทุ้มมาอ้ามาไม่ใช่อ่ะมิ้นหยอกจ้ามิ้นเนี่ยมาตะหลอกเมียนๆซาๆซ้าทุ้มมาไม่หุบป่าวตะคู่กูมาเยอะนี่ลูกဖြစ်ပါလိမ့်မယ်ဟုတ်ပါတယ်ไอ้မျိုးသမီးอ่ะလေโอ้နေပါပြီစိတ်ဝင်စားเนี่ยမကောင်းတော့ပါဟုတ်လားဒါနဲ့ရှင်တို့လည်းမရောက်ချင်းပြစ်တတ်ကြလားနေနေမရရှာနေတော့တယ်ရမ်းမဖြစ်ဘူးတဲ့လင်မယားရဲ့လို့ဘယ်မှာရှိပါမလဲပြဿနာတစ်ခုဖြစ်လာရင်တယောက်ယောက်ကအလျှော့ပေးလိုက်တာပဲရှစ်ယောက်ကြာလူကောင်းတယောက်ပဲသူဆုံးသွားတာကြာပြီလား10နှစ်လောက်တော့ရှိသွားပါပြီဘာယောက်ကနေလဲအရက်တော်ရင်းနဲ့ပေါ့အရက်ကသူ့ကိုတတ်သွားတာသူကအရက်သမားကြီးပေါ့မဟုတ်ပါဘူးမတော့စဘူးသွားတော့လို့ချွတ်ထိုးပြီးဆုံးသွားတာအေးလေရှင်းအောင်ကြားလေလူကောင်းပဲကိုထုံးတယောက်လည်းတစ်ချိန်တည်းကချစ်ဖို့ကောင်းခဲ့တဲ့လူတစ်ယောက်ပါပဲ तू ကနောက်ပိုင်းမှာဘာတွေဖောက်ပြန်လာလို့လဲ तू ကပေါင်းသင်းဆက်ဆံရေးကောင်းတယ်ဒီတော့အပေါင်းသင်းလည်းများတယ်ပျော်တတ်တယ်အဲ့တော့အမြဲတမ်းရည်စရာကြီးလုပ်နေတော့တာပဲအဲ့ဒါမကောင်းဘူးလားကြားတော့လေအဲ့ဒီရည်စရာတွေကျွန်မမကြားချင်တော့ကျွန်မအလုပ်သိလို့ရတာအလောက်ကတဖက်နဲ့ကလေးတွေဝေယဝိဆောက်ကလေးလောက်ကရတယ်။နောက်ပြီးတော့အိမ်မှုကိစ္စကိုလည်းကျမထိန်းသိမ်းရတယ်
ညာညာဆိုမောလုံးလို့ကျွန်မအဲ့လိုတော့မပြောဒီကိစ္စအတွက်မင်းသူနဲ့ညှိနှိုင်းမကြည့်ဘူးလားကိုထွန်းကစကားကောင်းကိုလေးလေးလေးနဲ့ပြောလို့မရဘူးရှင်အဲ့ဒါလွင်တော့သူတော်ပါတယ်သူ့ကိုမင်းညှိနှိုင်းမကြည့်တာမင်းမှားပဲအခုတော့အရာရာနောက်ကျကုန်ပါပြီလေသူလည်းသူ့ဟာနဲ့သူပြောနေတော့ပါပြီအကြီးတော့ဝယ်လိုက်မယ်လေ။ခင်မမရုပ်ရှင်လာကြည့်ကြတာလား။ဒီနေ့ခင်မမကလေးနဲ့တူလှနေပါလား။ခင်မေသွားမယ်။ဟော။မီးတို့ဘာစားကြမလဲ။ဥမဝယ်ပေးမယ်လေ။အော်နေပါစကုန်မြတ်မအောင်။ဒေါခင်ချောင်းပဲသွားဝယ်နေပါ။ဟော။ရပါတယ်။ခင်မမတို့သွားနေကြ။ကိုကလေးတို့တခုဝယ်ပြီးလိုက်ခဲ့။ကိုမြတ်မလူတွေတော့ဦးမြတ်ကွနာဟောကျွန်တော်ပြောပြောနေတဲ့အစာဥကံထိုက်တာခင်မမလေလားဟောဒီကလေးတော့ငောစပစ်စီရလားဟုတ်တယ်ခင်ဗျားတော့အပူစုပေါက်တော့မှာပဲဟာအပူစုပေါက်အောင်မှာလေဗျဟောအပူစုပေါက်တော့လဲမဟာကန်နုရှင်ဖြစ်တာဒါနဲ့သူ့ယောက်ျားဘယ်သူတော့ဦးမြတ်ကိုတင်မထုံးလို့ပြောတာလေခပ်ပေါ်နဲ့တူပါလေဗျာအော်ခမယုံနဲ့ကောင်လေးပေါက်ပြေးသွားတာဟေးငါမြင်လိုက်တယ်မင်းသူစီကမဝယ်လို့နဲ့တူတယ်တော်တော်စိတ်ဆိုးနေပုံရတယ်သိလားဟောကြည့်ရလို့ဘုညင်နေကြလားကျွန်တော်တို့တွေ့ကွာကျိုးဆောင်လုပ်ငန်းကကြီးပြတယ်အိမ်ကမြန်ခန်းရရှိတယ်ဒီကျောင်းဆေးရုံဒီမိမတို့အမေအိမ်မပြနိုင်ရင်တဝင်းကျင်ကောင်းကောင်းရှိတယ်ဒုက္ခမကြီးညာအိမ်လားမလဲနိုင်ရင်အခန်းကလေးတို့ရေအိမ်မွေးတိထံသေးသေးလေးတကောင်တော့များမမွေးကြညာဘူးလားအဲ့ဒီကောင်ဟာနှစ်တော်ဆုံးချင်ပါလေသူ့နာမည်ကတိုင်းကောင်နော်အိမ်မှာဟင်းစားလို့ရင်လည်းဖြတ်စားလို့ရတယ်စားများတဲ့ကောင်ပေါ့တုံတုံနောက်ကလေးတို့ရဲ့အိမ်ကအဲ့ကလေးတွေခေါ်ရအောင်ရှင်လေးတကောင်တော့မွေးကြည့်မမေကြီးကပပေကြီးကိုရှင့်ချစ်တယ်ရှင့်ချစ်တယ်လို့ပြောရအောင်ဒီခါလေးကိုဝေးလိုက်ကြပါဘာဒီဘဝကလေးရဲ့နာမည်တော့ဖန်တာသူကကလေးတို့လိုချွတ်ချင်ချင်ဘာပြင်းလို့လေးချိုက်ဒီလိုဒီလိုရုပ်ကလေးကိုလိုချင်နေဆိုရင်တော့ခေပုံသာလမ်းကကလေးမျိုးတော့ပြုစုပြန်ခဲ့ကြပါဘူးpam pam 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 pamပထမလူလုပ်ပုံကတို့လုပ်ငန်းတွေကိုရပ်ပလိုက်ရမလို့တောင်ဖြစ်နေပြီ
မင်းကဒီလူငန်းကိုကြွန့်ကျင်မုံရတယ်မင်းရဲ့စိတ်ကူးစိတ်တန်းကောင်းလေးတွေကိုလည်းတို့လူချင်းလို့ကွာခင်ဗျာကျွန်တော်စိတ်ကူးစိတ်တန်းဟုတ်လားဟုတ်တယ်နင်းနေငါညစာအတူစားရင်စကားပြောကြရရင်ကောင်းမယ်တောက်ကြနေည9နာရီကိုမြင်တာစားတော့ဆက်ဆိုရင်ကောင်းလားတင့်တော့ပါလေခင်ဗျာအဲ့ဒါကအိမ်မကိစ္စတွေတွန်းရင်နေပြီကွာမင်းတို့မိသားစုနဲ့တူနေတယ်တော့လည်းပတ်ရှိနေပါရှင့်အတွက်ဘယ်လိုလာပြီးရှင်းပေးတာဘယ်လိုလာရှင်းပေးရမလဲငါကိုယ်တိုင်ရှင်းတာပေါ့ကွာလေဟုတ်ပါသာသရှင်တော်တော်တိုးတက်နေရပေါ့။ဒီနေ့ရှင်းကိုလိုက်ချက်ထားရလား။အင်းချန်ဒီစာရဲ့ချူကျေးစုရဲ့။မမေပြပြချက်တာအသိကောင်းတာပဲစားကြည့်ပါလား။ရှင်းကိုထင်ကြီးသွားပြီ။ဒီလိုဆိုရင်ထပ်ပေးပါလားကျောင်းဆင်းရဲ့ကလေးတွေကိုပြောလာပြီးတော့ပြပြရစီကလေးတွေအတွက်အိမ်မှာတော်ခင်ချောင်းမိရှိတာပဲသူကအိမ်အတွက်အားလုံးတောင်းပန်ယူထားတယ်လေကလေးတွေကိုလည်းစာပြပေးတယ်သူ့ကိုကားထားတဲ့အတန်လေးကျမတို့တော်ခင်ချောင်းမိကိုတော်တော်လေးကိုသဘောကျနေမှာတော်မင်းတို့မိမတွေကအခါတလေကြတော့လေအမှန်တရားကိုမြင်သားကြတာပဲတော်တော့ပဲ။သမီးလည်းဝှေ့ချင်လိုက်တာ။သမီးကလည်းဝှေ့ချင်လိုက်တာ။ကဲ၊သမီးတို့ဒီနေ့ထဲရမယ်မေဘယ်အောင်ဆောင်ဝေးကောင်းပြော။သမီးကခန်းရမယ်ဆိုင်တယ်။သမီးကအလီရောက်မဲ့ဆိုင်တယ်။ဟာ။သမီးကနှစ်ထဲရောက်ဝေးရမှာလား။တော်ခင်ချောမေ။ဘာလုပ်ပေးရမလဲ။ဒီနေ့ထဲထဲကဘယ်အောင်ဝေးရင်ကောင်းမလဲ။ဘာလုပ်ဖို့လဲ။ဒါမဲ့တော့ကြံနေကျမမုန်းနေလေအဲ့ဒါကိုမြင့်မောင်ကညတာစားဖို့ဆိုပြီးဖိတ်ထားတယ်အဲ့ဒါကျမဒီညနေထဲကဘယ်ဟာဝင်ကောင်းလို့ရွေးပေးစမ်းမအောင်နှစ်ထဲစလုံးမကောင်းဟုတ်တယ်လေအင်းကြီးရင်ပတ်တည်းကဟိုက်လွန်အားကြီးတယ်ပြီးတော့ပုံစံတွေကလည်းကလက်တက်တက်နဲ့ဒစိမ့်ယောက်ျားလေးနဲ့အပြင်သွားတယ်ဆိုတာတိတိတတ်တတ်အဝတ်စားပဲကောင်းတယ်ဒေါက်ခင်ချုံးမရအသက်ကြီးပြီခက်ကုန်မျက်ခြေပြက်နေတာကိုဒီပုံစံလေးတွေကမရိုက်ပါဘူးဒေါက်ခင်ချုံးမရသမီးတို့ကလည်းသဘောကျနေဟုတ်တယ်အနေအောင်လေးဝင်ပြီခိုင်းအောင်ရလာပါတယ်အေးလေမင်းမွေးနေပဲမင်းချိန်တာဝက်ပေါ့ငါနဲ့မဆိုင်ပါဆိုင်နေတော့ခင်ချောင်းမီရှင်လဲလိုက်ရမယ်ရှင်ရောခလေးတွေအားလုံးပါတယ် तू ကဘယ်မှကျွေးမှာလဲတောက်ကြနေည9နာရီကုန်းမြင့်တာစားတော့ဆက်ပါလေကုန်းမြင့်တာစားတော့ဆက်တောက်ကြနေည9နာရီဟုတ်လားငါမလိုက်ဘူးဟေးမလိုက်နိုင်ဘူးကျမတောင်းပါမှာလေရှင်လက်ခဲပေးပါတသိန်းယောက်ျားလေးနဲ့နှစ်ယောက်ထဲသွားတာမကောင်းဘူးဆိုရှင်ပါတော့တင့်ထဲတာပေါ့ဒေါ်ကြီးရယ်လက်ခဲသားမှာတီလာတို့ကိုထင်လိုက်ခဲ့ရမယ်အေးလေမင်းတို့ကဒီလောက်လိုက်စေချင်ရင်လဲလိုက်ခဲ့ပါတော့မယ
မင်းသားရအောင်ဒီဆိုင်မှာလာစားဘူးတယ်လို့ကြားဘူးလို့ရောက်များနေမလားလို့ရှာကြည့်မိတာပါ။အော်ခုမှပဲငါဆေးသွားတော့ကိုသတိရတယ်ခုပဲပြန်လာခဲ့မယ်နော်ကျင်းသာစားလို့စက်ကပါလားခင်ဗျာဥတော်ရဆက်တစ်ခေတ်အဲ့ဒီမှာကျွန်တော်နဲ့အတူညစာစားဖို့စောင့်နေပါလေဟုတ်ကဲ့ကျေးဇူးပြုပြီးတော့ကျွန်တော်မကြခင်ရောက်လာမယ်ဆိုတော့ကြောင့်ပြောပြပေးပါခင်ဗျာဟုတ်ကဲ့နည်းနည်းကြာသွားတယ်ထင်တယ်ခွင့်လွန်တော့မမေတော့မှပြည့်စမင်းတို့လည်းမစားခင်ဟိုတယ်ကိုကြည့်ချင်လိုက်ကြည့်ကြလေဟုတ်တယ်မှာရှာကြည့်ရှုဝတ်သားကုန်းမောင်ကြီးကျော်လေးဆိုရင်မကောင်းဘူးလားလို့ကျွန်တော်မကြိုက်ဘူးမင်းကသဲခင်လေးမှကြိုက်တယ်ထင်တယ်မိုက်ဘာလို့ဆိုလို့လဲချစ်သဲခင်လေးလေအစားမတော်တလို့တဲ့တော့ကြောင့်အော့အာနေမှဖြစ်ခွဲမိုက်ဘာလို့လျှောက်ပြောနေမင်းအတွက်ပြောနေတာပါလေမင်းကညာပြီကမှဖဲဆက်ရတိုက်ပွဲတွေဖြစ်နေမှာဆိုလို့ခင်မမဆိုတဲ့ကောင်မလေးကသိညစ်ပတ်တာငါတင်းပြောတာမဟုတ်ဘူးနော်အိယာဝင်လဲသွားမတိုက်ဘူးရိုင်းမွေးလဲမှန်မှန်မနှုတ်ဘူးထမင်းဟင်းကြတော့လဲမချက်တတ်ဘူးငါ့ကိုခွင့်ပြုဖွယ်ဘိုက်ထဲကနည်းနည်းနားလာလို့နော်ဒီမှာလေဟုတ်ပါရဲ့ငါမျက်စိတွေဘလို့ဖြစ်နေလဲမသိဘူးမျက်မှန်လဲဦးမနဲ့တူပါတယ ကြရတော့ကလည်းပါခင်ဗျာရပါတယ်ကွာဘာတော့မလဲဝီစကီပဲလားဟုတ်ကဲ့မင်းနဲ့ငါအကြိုက်ချင်းကြီးတို့လုပ်ငန်းနေအောင်မြင်မှာပါကြည့်စားစရာလည်းမှာကြတော့မှာရတော့ဟုတ်ပါတယ်ဒေါက်တာချိုးမြေဘယ်ရပါလဲဘယ်သူ့ကိုစောင့်တော့လဲနင်းလေစောင့်ပေါ့မင်းကတော့ကြိုက်သွားတယ်သူ့လူကောင်းတယောက်ရတာပေါ့နောက်ဆုံးကြွညာတွေကိုလက်မလဲအောင်ရိုက်ရတော့မှာမင်းလက်ဖြားမှလည်းငွေသိနေတာမှတ်ပြီတော့ကြွညာတယ်မဲ့လားဇလန်းဗီဒီယိုလေးပါရိုက်ဆရာမစိတ်ကူးမရှိဘူးဟာရှိတာပေါ့ကွာနို့တို့ပါလေရိုက်ကြမှာကျွန်တော်ကတော့ကလေးတွေအတွက်တတ်တင်နဲ့ဖြော်ပြရေးကားလေးတွေရိုက်ချင်တယ်ဆရာခဏလို့လုံးမှာပြီးကြပြီလို့ထင်ပါတယ်ငါအတွက်တော့ထမင်းမောင်းမယ်ချက်သားနဲ့နော်
ဖတ်တော့မာယုံးလေဟောငါထမင်းကျော်ပကံထဲမှာရေကောင်းမှုလုံးဝမပါသေးနဲ့ဟုတ်ကဲ့ကြောက်တော့ငါသွားတော့သွားသေးလိုက်အောင်မယ ပေးသွားနေတာလေကွာငါမင်းအတွက်ဝီစကီတွေတောင်ထပ်ထည့်ထားတယ်တောက်ဆမ်းမကွာဟေးဒီမောင်ထောင်းမင်းကမိမရီမွေးပါသုံးထားတာဟုတ်ကဲ့မင်းနှခမ်းကြီးသုံးထားတာဟုတ်ကဲ့ကောင်မလေးတယောက်စီကစွန့်လာတယ်ကွာဘာကွာဘယ်လိုအဲနာထမတောင်းတောင်းဝင်တိုက်မြင်နေလေမင်းကတော်တော်စွန်နေကောင်လေကွာနောက်ဆိုကောင်မလေးကိုအပြင်မှာချိန်တွေ့ပေါ့ဟုတ်လားဟာဆရာပြောမှသတိရတယ်ကြောက်ဘူးတော့တွေ့ပြီးချိန်နိုင်အောင်မယ်မင်းနေရာမလာပဲတင်နေကျွန်တော်ဗာမရခွင့်ပြေးရမယ်ခင်ဗျာကျွန်တော်နောက်ကြတော့ခွင့်လို့ပါကျွန်တော်ဝီစီလေးတည်းများတော့ကြောင်ကြာကြာပြည့်ဟဲ့ကောင်တင်မောင်တွန်းမင်းဘယ်လိုဖြစ်လာအာကိုကျွန်တော်ဆရာဟိုအံ့ဩတော့မင်းမလို့ဖန်တီးလာမင်းကတော့တကယ်ကောင်းပဲကွာတကယ်ကောင်းပဲတော်ကြီးတော်ခင်ချောင်းပဲဘယ်ရောက်နေလဲမသိဘူးမင်းသူ့တော်သူ့ကိုပြန်တက်နေတာဖြစ်မှာပေါ့သမီးရဲ့အေးလေ तू ကလည်းကြာလိုက်တာစားနေကြရလားမင်းတို့တော့ငါကြိုက်သွားပြီဒီဝစားနဲ့ဗီဒီယိုတကားတောင်ရိုက်လိုက်ချင်ကျွန်တော်ရဲ့အတန်အမျိုးမျိုးပြောင်းလဲတဲ့တာဓုပညာနဲ့သူပြောင်းရုပ်လေးကိုဆရာသဘောပေါက်သွားတယ်你们这个就能打明白ဟုတ်
ရှင်ဒီပုံစံအတိုင်းနဲ့ကျမတို့မိသားစုတစ်ချိန်လုံးရှိနေပါလေဟုတ်လားငါတောင်းပါပါလေခင်မမအမင်းကိုလှည့်သားနေတာမဟုတ်ပါဘူးတော်ပြီရှင်ဘာမှဆက်မပြောနဲ့ကျမတို့ပြန်မယ်လာပါတော့တို့ပြန်မယ်啊路子这是一个高毛你啊可你啊这个话别当我的眼睛够这么高အနေနဲ့ပြောရရင်တော့ထမင်းဟင်းလည်းမချစ်တတ်ဘူးအိနာတို့ရေချိုးကန်တို့အညစ်အကြေးတွေကိုလည်းစိတ်မပေးနိုင်ဘူးဒီလိုပါကျမရဲ့ကလေးတွေကငယ်သေးတော့တခါတလေဝိုင်းကူပြီးလှုပ်ပေးဖို့ပါအော်ပြီးတော့သူတို့ကိုလည်းစာပြမပေးနိုင်ဟုတ်ပြီရှင်းနေတာကျမရှိမှရှင်းနေတာပဲကျမစဉ်းစားပြီးရှင်းရှင်းကိုကြောက်ပြန်လိုက်ကြပါနဲ့အကြခင်စီပြေတော့ပါပါသမီးရောမထင်တားဆောင်လိုက်သမီးလည်းဆောင်လာပဲမမေအေးပါကွယ်မမေသားသမီးလေးအဆင်ပြေအောင်မမေအိမ်ပေါ်ကောင်းကောင်းတယောက်ရှာပြီးမယ်နော်ဒေါခင်ချောမေလိုအိမ်ပေါ်ပြောတော့တွေ့နိုင်ပါလားအေးဒေါခင်ချောမေတော့အတော့အဆင်ပြေတာဟဲ့ဒေါခင်ချောမေကအိမ်ပေါ်အဆင်မှမဟုတ်တာချစ်လာစွာသောမိသားစုများရှင်ဒီနေ့တော့ကလေးတွေအတွက်မယုံကောင်းမှုလို့ပဲအန္တရာယ်ရှိတဲ့ကိစ္စတစ်ခုအကြောင်းကိုပြောပြခြင်းပါတယ်အဲ့ဒါကတော့လင်မယားကွာရှင်းခြင်းဖြစ်တဲ့ပြဿနာပါပဲလင်းနဲ့မယားရှာနဲ့သွားတယ်အစင်မပြေတဲ့အခါလည်းရှိပါလိမ့်မယ်အဲ့ဒီအခါမစင်မကျင်မာနတွေရှေ့တန်းတင်ပြီးကွဲကြကွာကြရင်ကျွဲနှကောင်ကြားကမြေစာပင်ဖြစ်ရတာကတော့အပြစ်လုံးဝမရှိတဲ့ကလေးတွေပါပဲမိသားစုတွေဟာတယောက်နဲ့တယောက်ခွဲခွာနေရမှသူတို့ရင်ထဲကမေတ္တာတွေကိုနားလေသဘောပေါက်လာကြတယ်နှစ်နှစ်ကာကချစ်တဲ့လင်မယားတွေဟာလည်းကိုယ်ရင်သွေးတွေဒုက္ခရောက်မှဆိုပြီးအပြစ်အနာအဆာတွေကိုမြစ်တာနဲ့ဖုံးကွယ်ထားနိုင်ကြပါလေ ကုတ္တမောင်ထွန်းရှေ့ကိုစကားနဲ့နဲ့ပြောလို့ရမလားဖြစ်နေမှာမသိဘူး။ငါဘာလုပ်ပြရမလဲ။ပြောပါ။ပထမဦးဆုံးအနေနဲ့ရှင်းရဲ့လုံခန်းအောင်လို့ကျွန်တော်ချစ်ကြည့်ပါတယ်။ကလေးတွေကလည်းရှင်းရဲ့ဗီဒီယိုပြောက်ကိုအမြဲတမ်းကြည့်နေကြရတယ်။ကိုတင်မောင်တို့ကျမတို့ညဘာမဟုတ်တဲ့ကိစ္စလေးကြီး။ကလေးတွေကိုဒုက္ခပေးသူများဖြစ်နေတာ။ဒါပေမဲ့ကျမတို့ညကွဲနေရတာတော့အကြောင်းမဟုတ်ပါဘူးလေ။ကလေးတွေတို့ပါ
ခလေးတို့ကျမဒုက္ခဆက်မပေးချင်တော့ဟုတ်ပါမင်းရောပါလို့ကျမဒေါခင်ချုံးကိုအရန်ပြန်လို့ချင်တယ်မင်းဘာပြောလိုက်လဲကိုထွန်းရဲ့ခလေးတွေစိတ်ချမ်းသာမှုတွေရှင်လိုအပ်နေတယ်มาเล็กเลี้ยดีดูมาเลยกว่าตาတို့သမီးတို့မေမေဝမ်းသာကြတခုပြကြရှိအိမ်မော်အစ်ရလာလို့လာမယ်ရှားမဖြစ်မယ်မေမေသမီးတို့လည်းပြင်ပန်းလာပြီစားလဲကောင်းကောင်းမကြရဘူးကဲထထမေမေနဲ့လိုက်ခဲ့ကြနော妹妹送ချက်ချက်တစ်ခုကိုချထားတယ်အဲ့ဒါဘာသဘောလဲဆိုတော့သားတို့သမီးတို့ကြောင်းသားကြောင်းပြန်နဲ့စားတောက်ဖို့တကူမင်းတို့ဖေဖေကတာဝန်ယူထားတယ်မိမေကကလေးတို့အတွက်နေထိုင်ရဖို့တာဝန်ယူဖို့ရှိတယ်ဖေဖေကတောင်းနဲ့တူတူလာမနေဘူးလားမေမေဟာချိန်မရှိဘူးမိဖေနဲ့လိုက်တော့ဝတ်စားတော့လဲထိုင်မအောင်လားထိုင်တော့ပြန်ရမယ်ဆောင်းမစစ်ထိုင်နိုင်ပါလေကျေးဇူးတင်ပါတယ်ကျမရဲ့ဘဝဟာတကယ်ကန့်ဆိုးပါတယ်ဒေါခင်ချောင်းမီကျမမိဘနှစ်ပါးတယောက်စီခွဲနေရတာကိုကျမဝမ်းနေမိတယ်သူတို့ဟာတယောက်ကိုတယောက်သိပ်ချစ်ကြတယ်ဆိုတာလေကျမသိတယ်အဲ့ဒါသူတို့နှစ်ယောက်ပြန်ပေါင်းပြီးအတူတူနေကြဖို့ကျမဘာလုပ်ရမလဲဒေါခင်ချောမေရဲ့အကြံပေးပါဦးမေချောကိုဖြေပါမယ်ကွယ်သူတို့ချင်းခွဲခွာနေရပါမယ်လို့မေချောကိုမချစ်ဘူးလို့မထင်ပါနဲ့သူတို့ချင်းလည်းသိပ်ချစ်ကြမှာပါမင်းကိုလည်းတူရီသောသမီးလေးမို့မခွဲနိုင်မခွာရဲ့သူတို့ချစ်နေကြမှာပါလင်မယားကွာချင်းချင်းကိုပြန်လဲစမ်းစစ်ကြည့်မယ်ဆိုရင်ဘာမဟုတ်တဲ့ပြဿနာစကြတာပါပဲသူတို့ရင်ထဲကမြစ်တာတွေကိုနှစ်ယောက်အတူမနေကြရတော့မှသူတို့ပုံမနားလည်လာကြမှာပါနောက်ဆုံးတော့မင်းအပေါ်ထားတဲ့သူတို့နှစ်ယောက်ရဲ့မြစ်တာကြောင့်မင်းအဖေနဲ့အမေဟာအတူတူပြန်နေဖြစ်သွားမှာပါလို့ပြန်ကြားလိုက်ပါစေပြီးတော့လာတွေနှစ်တွေဘယ်လိုပဲခွဲခွာနေရပါမယ်ကလေးတွေကြောင့်နောက်အိမ်တောင်လဲပြုတ်ပြစ်ကြမှာမဟုတ်ပါဘူးအချိန်တော့နည်းနည်းစောင့်ရမှာပေါ့ကွယ်နောက်ဆုံးကျမပြောသလိုပါပဲနှစ်နှစ်ကာကာချစ်ကြတဲ့လင်မယားတွေဟာကိုယ်ရင်သွေးတွေဒုက္ခရောက်မှာစိုးလို့သူတို့ရင်ထဲကမေတ္တာစစ်တွေကိုဖုံးကွယ်ထားနိုင်စွမ်းလဲရှိကြမှာမဟုတ်ပါဘူးမေတ္တာဆိုတဲ့အတိုင်းအတာကိုဘယ်အရာနဲ့မှတားဆီးနိုင်စွမ်းလဲမရှိပါဘူးဒီတော့မီချောအနေနဲ့မကြာမီအချိန်အတွင်းမှာပြန်ပေါင်းကြမယ်အမိနဲ့အဖကိုမျှော်ရင်းကျေနပ်ဝမ်းမြောက်နိုင်ပါစေလို့ကျမဆုတောင်းလိုက်ပါတယ်
ုထောခဏကျမဆုံးဖြတ်ချက်တွေကိုပြင်လိုက်ပြီရှင်တို့နဲ့ပဲလိုက်တော့မယ်